ပါစားအောင်ခင်ပွင့်စင်လေးပဲဖြစ်ပါလေဗျာနော်ဘကကိုကြီးတို့ဘက်ကဝမ်းလက်အမဲဦးဆောင်သားကြီးဗျာလာဝမ်းပါဗျာနော်စပီချင်းလက်ဝမ်းပါဗျာနော် one lap ba no one lap ba bian you share it no nama le tai le pe lu ya ba le bian one lap ba mai no lap 1 ba bian no sabi chain lap 1 ba bian no dibo ra cha mi bian no pa sao ngan วันละบาวันละบาเนาะโอเคทําไปวันละบาครับเอาอยู่ในไอ้เนี่ยเออเนี่ยเข้าไปเลยเนี่ยโซ่ละเนี่ยเอาเนี่ยเอาละวันมาละวันมาละวันมา one all ဖြစ်သွားပြီเนาะဝနာစားပြစ်တလုံးပေါက်သွားတဲ့အနေအထားမျိုးကြောင့်ပါပေါက်သွားပြီเนาะခုမှခွင်းမှာပါဝါကြီးထိုးတာလားဒါလည်းကျေးဝမ်းအော့ပါဗျာနော်ဝမ်းအော့ပါဝမ်းအော့ပါဝမ်းအော့ပါဗျာနော် สบายใจมาเลยเปียเนาะใช่ครับเนี่ยเป็นไหนวะล่ะฮะเอาล่ะอีมาไม่ชื่อเลยก้องเลยซะเอาดิมองๆๆไม่ต้องมาเนี่ยมาดูดูไล่มาดูเนาะมาเข้าไปทําไมซ้ําเลยไม่ซ้ําเลยอ๋อเนี่ยเรียกเรียกแล้วนะถ้าต้องโชว์ใช่มั้ยนี่ลงก้าวเลยนะคุยเลยเอาล่ะเอาล่ะเอาล่ะเดี๋ยวเนาะ ဒီရေးကြည့်တယ်ဘွေးကြီးတူတူကြည့်တယ်ဘွေးကြီးကြည့်အဆုံနှစ်ဟောင်းမိုက်ပါမတော်နေတော့တကူတကကြီးတော့ကြောက်ကြတယ်တော်ရယ်ဟောင်းဟောင်းပါပဲဟောင်းပါပဲဦးနိုင်ရင်းရင်အဖိုင်းနိုင်ဘွေးကိုတက်တော့ကစားသွားတယ်ဗျာနော်ပါပြီလိုက်ပြီဒုံလေးတို့ကောင်းနေဗျာနော် ใช่ပါဗျာเนาะဝမ်ပို့ပါပြီအဲ့ကျေးဝမ်ပို့ပါဗျာနောက်ပြန်လိုက်ကြပြုလို့လားပြုလို့လားဟေးဟွာလုံးပါလေးပြုရတယ်တော်မိတယ်ပါတော့ပါနော်ဝမ်ပို့ပါဗျာနော်ဒီခေါ်ခေါ်ကြာဟုတ်ပါတယ်ဗျာကိုဘူးချွေဘူးကြီးကြာမယ်ဗျာနော်နီးရင်းနဲ့မလာဘူးလားကွင်းလေးကိုမလာဘူးလားလိုက်ပေါ်နေအားပေးနေနီးနီးလေးကိုဟုတ်တယ်เนาะရောက်ပါဒီကနေ ဂျူနီယာမှာဂရုံးလေးကိုစားတော့မှန်တယ်လို့ပြောလို့ရတယ်ဗျာနော်။ဒါဂျူနီယာကိုစကားတော့မဟုတ်ဘူး။ကဲကိုကျဲလေးလက်ပစ်ကန်နေဗျာနော်။ဝါအော်ပါ။အော်ပါ။ဆက်ချင်းပါဗျာနော်။အော်ပါ။ GGA ဗာမ냐မေးလိုက်လေဗျာ။ဆော်ရီပါကျွန်တော်ဒီမှာမင်္ဂလာဒီစားနေလို့ပါဗျာနော်။ဝမ်အော်ပါဗျာနော်။ ကြည့်ရေးပြန်ပြီးတော့ကျွန်တော်ပြန်ပြပေးကြည့်ပါလားအော်အကိုတူတာဖုန်းနဲ့ပေးလို့ရလားဗျာတူတာဖုန်းနဲ့ကျွန်တော်မရှိပါဘူးညီလေးနော်ညီကိုကဒုံးလေးမိတယ်ဒါမဲ့လဲပြတ်တယ်ဗျာနော်စာပြီးချင်းဝမ်အော်ပါဗျာအဲလိုက်ထုတ်လို့မစင်လေးကိုကြိုက်နေတဲ့ဆိုရင်ရှယ်လေးလက်မလေးအသေးလေးပေးလို့ရလားဗျာဟုတ်ပါတယ်ဗျာဟာဟာလေးပေးလို့ရတယ်ဗျာနော် ကိုဇုံဝင်းတင်ရေကပလူပွဲမရှိပါဘူးဗျညီလေးကပလူအိမ်ပြန်ပြီဗျနော်ကိုရှမ်းရေမင်္ဂလာပါခင်ဗျာမာပေးလိုက်ပြီကိုကြိတ်ကန်နဲ့ရုပ်တယ်စေစေတော်ညားလေးပဲပြတ်သွားပြီဗျာဝမ်အော်ပါဗျာနော်ရှေ့ပေးထားတော့ကိုချင်းရေစိုးကြည့်ပြီးမပေါ်ဘူးညီလေးညီမလဲရှေ့ပေးထားတယ်ဆိုတာနေနေတင်မဲ့
အပျော်တွေကူးစက်နေပါပြီနော်ကျေးဇူးအထူးပဲတင်ပါတယ်ဗျာပထမအပွဲကိုတည့်တော့နိုင်သွားပါတယ်ခင်ဗျာနော်ကြိုက်လို့သူ့ကိုတဲ့ဟုတ်ကဲ့ပါခင်ဗျာជីជីကြီးကြိုက်ရင်တော့လှုပ်လိုက်တော့ဗျာနော်ပေါ်ပါတယ်ညီလေးဆန်ထွန်းအောင်ရေကျေးဇူးအထူးပဲတင်ပါတယ်ဗျာ group 3ခုတော့ share ပေးအတွက်လည်းကျေးဇူးအထူးပဲတင်ရှိပါတယ်ဗျာညီလေးနော်ဟုတ်ပါဗျာနော်ဆက်ချင်းဟောပါ1 all ပဲဗျာနော်ဟုတ်ပါဗျာဦးကြီးကံမီမြေကြီးတို့စိုက်ခံနေရဗျာနော်ဆက်ချင်းဟောပါဗျာနော်ကြိုက်ကြည့်ရမှာဒီကို1 0 1 0မနာယူလောက်ရှိပြီနော်ကဲအကြိုက်ပုတ်ဗျာဘာပြောဓမ္မပွဲစဉ်ကိုတည့်တော့အနိုင်ရရှိထားတဲ့အတွက်ကြောင့်မလို့သူတို့လည်းစိတ်တဲ့ရေးရပိုင်းတော့အသာစီးရယူထားတယ်ဗျနောက်ပွဲရှုံးသွားရင်တော့မှဒါအိတ်ဆိုင်စရာမလိုတဲ့အနေအထားမျိုးကြောင့်ပေါ်ပါနဲ့ကစားလို့ရတယ်ဗျာနော်တတိယရပါတယ်ခင်ဗျာဥဟားရေနော်ရှယ်ထားတယ်တဲ့ဥဖုံးပြင်းရေဟုတ်ကဲ့ပါညီကိုရေနမနမပေါ်ပါဘူးပြညီလေးနော်ရှယ်တယ်ဆိုရင်နေရာမှာကျွန်တော်တို့ဟွာ public နဲ့ရှယ်မှာပဲရပါတယ်ဗျာညီကိုတို့ရေနော်ကဲနေဗျာပိုက်နဲ့တထွာလောက်ကိုစိုက်ဝင်နေဗျာနော်ဟောပါဖိုင်နဲ့ဥပင်ပြီးသွားပြီစောစောရေเชบอล่าดิอุบมิไม่ปอดีบ่าวเปียเนาะเออฉิวซาเปสะไตโลเวยนี่ดิเปียเนาะวออ๋อบ่าเปียเนาะจนแท้มาปอดิกุฉินฮล่ะญีกูเยดาวซะเลยจนผักก็เอร่าผิดมาบ่าญีเลโนเนาะเตยตอกวินมาเคเหมียจ่อเซนเล่เยวออ๋อบ่าเปียเนาะวออ๋อบ่าวออ๋อบ่าเปียเนาะดิเวยซะอันนี้ต้องตะนาจิแล้วตั้วมาเปียเนาะပေါ်ပြန်တောင်းလို့ရကြည့်ရပြန်နော်ဘုံလေးမခါဘုနာကောင်းတယ်ကဲကုချောက်ပေါက်နေရာယူလွဲနေလွဲနေသေးတယ်ပြန်နော်ကဲညီကိုတို့ရေရှယ်ပေးထားတယ်တဲ့ဇွန်တိုင်းဇွန်တိုင်းရင်ဟုတ်ကဲ့ပါချစ်တင်ပါလေဗျာဒါမဲ့ညီကိုမပေါ်ပါဘူးပြန်နော်ရှယ်တဲ့နေရာမှာ public နဲ့ share မှာပဲရပါလေဗျာနော်ညီကိုတို့ရေ public နဲ့ရုပ်တဲ့စားပြီးဝင်သွားတဲ့အတွက် public မဟုတ်ရင်မပေါ်ဘူးလေသူတို့ share နေအုံဒီမီတို့ friend တို့မပေါ်ဘူးကေမွန်ရေကူရေပထမပွဲစဉ်ဖိုက်နိုက်ပွဲစဉ်ကိုတည့်တော့အနိုင်ရရှိထားပါလိမ့်မယ်နော်9:15မိနစ်အနိုင်ရရှိထားပါတယ်9:14မိနစ်နဲ့ပေါ့နော်ဟုတ်ကဲ့ပါကုတူရေ1 all ပါပြန်နော်အတိုင်းပါပဲနော်ချူစားပြီးထိုးပါမယ်ဟုတ်ကဲ့ပါကိုအောင်ကျော်အကြောခန့်အောင်ကျော်ခန့်ရေအခုစီတွေပြန်တန်းစီလို့ရနေပါဗျာနော်အကြာကြီးတန်းစီစီရမလို့တော့ပါဘူးညီလေးတို့ရေဟုတ်ပါဘူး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 ဟုတ်ပါမိသွားပြီဗျာနော်အမတ်တမတ်တက်ပြီဝနာတချင်းကို6ပေါက်ဘယ်နဲ့ဆယ်သွားပြီဗျာနော်ချီပြီးသွားပြီတဲ့ဟုတ်လားဟုတ်ပါလေဗျာကိုစီတူရေးဒီဘွဲကပါစားအောက်ခံပွဲစဉ်လေးပါဗျာနော်စိတ်ကြိုက်တက်လို့ရပါလေဗျာနော်ကုဒုံလေးရဲ့လက်ကလည်းအချီကြီးဗျာနော်ဟုတ်ပါလေညီလေးစီတူရေနော်1 2ပါဗျာနော်1 2ပါအမအနေနဲ့1 2ပါဗျာနော်ကိုကြိတ်တို့ဘက်ကတမက်ဥဆောင်ထားတယ်ဗျဒါမဲ့လည်းပထမ final night မှာတော့တည့်တော့အနိုင်ရရှိထားပါလိမ့်ဗျာနော်ညီလေးဥဖုံးမြင့်ရေညီကူဖုံးမြင့်ရေပုံဝင်လင်းပြောရင်မပေါ်သေးပါဘူးဗျာနော်ဒါ share လို့ညီလို့ပြောလည်းမဟုတ်ပါဘူးဗျာနော်ကဲမပါလိုက်ကွတီပဲဗျာကောင်းပါလိမ့်ဗျာနော်ကဒုံးလေးကောင်းကြဗျာโอเคပါညီလေးချမ်းသာဝင်ရေ
โอเคป่ะญีนี่โจเซนเล่เยจิ๊ดติมมาเลยเปียเนาะดีกาวูเยปอบาเลยเค้าเนี่ยแชร์ปอบาเลยจิ๊ดทูเบ้ติมมาเลยเปียเนาะกระดงนี่วะนะกูเต็งกูตะเล่เข้ามาเลยเปียซาบิเช้งมาเปียเนาะกระดงนี่မကန်ဦးသမင်းနဲ့မှာပြပြမပိုက်ရင်ဟိုဟာဝတ်သားကြော်ရှိနေတယ်အဲ့ဒါအကုန်ထည့်လိုက်လို့ဒီမချောက်နဲ့တနည်းခုပဲသမင်းကတော့ရိုးရိုးသမင်းပဲနော်နည်းနည်းပဲတူးဝမ်းပါကျေးဇူးပါနော်ပေါ်ပါလေခင်ဗျာဟိန်းတဲ့ဆိုရေးရှဲပေါ်ပါလေကျေးဇူးတင်ပါလေချီဦးစားပေးရုပ်တယ်ရိုင်းတော့ရိုင်းနေဗျဒါမဲ့ကရုံးလေးအကောင်းဆုံးနဲ့ဆယ်သားတွေဗျာကရုံးလေးရဲ့စိတ်ကြီးကတော့အံ့ဩစရာကောင်းနေဗျာနော်ကျချင်းကိုရအောင်ဆယ်သွားပြီးတော့တက်ထည့်လိုက်တဲ့အလုံးပါဗျာနော်စာပြချင်းပါဗျာ1 2 3 4 5 6 7 8 9 10 11 12 13 14 15 16 17 18 19 20 21 22 23 24 25 26 27 28 29 30 31 32 33 34 35 36 37 38 39 40 41 42 43 44 45 46 47 48 49 50 51 52 53 54 55 56 57 58 59 60 61 62 63 64 65 66 67 68 69 70 71 72 73 74 75 76 77 78 79 80 81 82 83 84 85 86 87 88 89 90 ချင်းနေမယ်ဗျာကောင်းတယ်ရှင်းပေါ်လာတယ်ကိုအောင်မြတ်ထိုက်ရေမပေါ်သေးပါဘူးဗျာဒါမဲ့ကြည့်ဒီမာရင်းကြီးကိုပဲပြောနော်ရုပ်တွေ first ball ကတော့ရိုင်နေတယ်ဗျာနော်ကဲကုကြိတ်ကတော့လေးမိသွားပြီဗျာနေရာယူမကန်နေဗျဝနာကန်ပြီရှေ့ဒါနော်မချင်းတဲ့မောင်ကြီးရေကြည့်ဒီမာရီဗျာဒါမဲ့မပုတ်ဘူးဗျာနော်ကိုကျင်ကိုရောတဲ့ဘေးမှာထိုင်နေပါလေဗျာနော် 1 2 ပါဗျာကဲရှန်သွားအလုံးကိုကို6ပေါက်ရုပ်တွေမိသွားပြီဗျာဝနာကတ်ပြီ2 all ဖြစ်သွားပါပြီဗျာရတဲ့စာပြေဝေးသွားပြီဗျာကိုရေချဲပေါ်လာတယ်ရေစော်ရေမပေါ်သေးပါဘူးညီကိုရေနော်ဘာလို့ပါညီလေးကိုကိုလင်းရေအဆင်ပြေလားညီလေးထိုင်းမှနေတာကဲမပါလိုက်ပြီမတဲမိသွားပြီဗျဝနာကဲစာပြေချင်းပေါ့နော်ဝနာပေါ့ရမယ်လို့ဘက်လိုက်တာမားသွားပြီနော်ပြေးကြည့်ပါဟောပါလေမောင်ငင်းကြီးနော်ကျွန်တော်ပြီးမှစကရင်ရှော့လေးရရပြီးတော့ပို့ပေးပါမယ်ဗျာနော်3 all ပါပြီဗျာနော်ပြေးပါလေကိုကြီးဟုတ်ကဲ့ပါညီလေးကြီးကျမကြီးကြီးဆိုင်ပါနော်อ๋อ2 3ပါဗျာเนาะแกมาပြီဗျာကန်တယ်ခွဲကန်တယ်ဗျာ3 2ပါဗျာเนาะညီလေးဇော်လင်းအောင်ရေးမင်္ဂလာပါခင်ဗျာแกကျွန်တော်ဖုန်းကိုရေချိုးပေးလိုက်ဦးဗျာเนาะကျွန်တော်ဖုန်းရေမချိုးရသေးတော့ဖုန်းပါဗျာเนาะဝန်လာကိုမင်းရေအလေတေကြီးကျွန်တော်မသိလို့ပါနော်အလေတေကြီးကျွန်တော်တကယ်မသိလို့ပါမမေးထားဘူးဗျဒါမဲ့လည်းမများဘူးလို့တော့ထင်ပါလိမ့်ကြနော်ဘေးကြီးလေးမရှိပါဘူးဗျနော်ဒီမှာဘေးကြီးမထွက်ပါဘူးအလေတေကြီးနေမဲ့ကစားကြတာပါဗျနော်ကဲမာပေးလိုက်ပြန်ပြီဝနာစိတ်ကြိုက်ဝင်နေရောက်သွားပြီဗျနော်အေးမောင်ကြီးရေခုမှရှဲပေါ်တယ်ဗျခုမှပေါ်တယ်ဗျနော်တဲပွဲတော့မရှိတော့ပါဘူးဗျာနော်ဒီပွဲပြီးရင်တဲပွဲနဲ့ပြီးသွားပါပြီဗျဆက်ပွဲပဲသွားမှာပါနော်ချီဦးအယုဒ္ဓေမနာကောင်းနေအယုဒ္ဓေချက်ကမိသွားတယ်ဗျာအယုဒ္ဓေကတော့ခုံနေဗျာနော်အမိစဘူးမိသွားတဲ့အနေအထားမျိုးပေါ်မှာရှဲပေါ်လာတဲ့ဦးဇုံဝင်သားအကြီးကောင်းကြီးမပေါ်သေးပါဘူးညီကိုကြီးနဂံနဲ့ပဲဆယ်သွားပြီဗျာကို6ပေါက်နောက်တမက်တမက်ခွင့်ရေးချီလီရေးပထမပွဲကိုတည့်တော့နိုင်ပါလေဗျာအခုပါစားအောက်ခံပွဲစဉ်လေးကိုလည်းဒါတည့်တော့ဘက်ကတမက်အသာစီရယူထားလေဗျာနော်ဟုတ်တယ်ညီလေးဟင်းထက်စော်ရေးအဲ့လိုဖြစ်နေတယ်ဗျာနော်ကျွန်တော်တုံနေပြီဗျာနော်ဟုတ်တော့ဘိုက်စားလို့ပါနော်တမနဲ့လုံးဘာမှမစားသေးတော့
သမီးလေးမျိုးစုလိုက်ဦးမြေနော်နေတော့ခါရေးမပေါ်သေးပါဘူးခင်ဗျာရှဲမပေါ်ဘူးဒါမဲ့လည်းညီကိုတို့ရှဲပေးခြင်းနဲ့စိတ်ဆန္ဒလေးနဲ့တင်အပျော်တွေအများကြီးနဲ့လိုက်လွင်ပေးနေရပြီဗျာနော်ဇွန်နိုင်ရေးမပေါ်သေးပါဘူးခင်ဗျာဟုတ်ကဲ့ပါချစ်လေးရေအဲပြန်စပါပြီ43ပါဗျာနော်ကိုကြိတ်အမယူမရှိဘူးဗျ။ဆာဗီချေ3 4 ပါ။ဟိုဒဲဖတ်ဘောဘယ်တော့လဲကဲမီဗျာမိသွားတဲ့ရုပ်တယ်ပဲ။မာပေးလိုက်ပြီရုပ်တယ်။ကောင်းတယ်ဗျာ။ကောင်းတယ်ဗျ။ဒီနေ့တင်းဖို့ကောင်းနေတယ်ဗျာနော်။ဟုတ်တယ်ဗျာဘနာလည်းကောင်းနေရုပ်တွေလည်းကောင်းနေတယ်ကဒုံးလေးလည်းကောင်းနေဗျာအကုန်ကောင်းနေပါလိမ့်မယ်နော်ဒီနေ့တော့ဟုတ်ကဲ့ပါညီလေးတိတ်ထွန်းဆိုးရေကျွန်တော်နဲ့အတူပါဗျာနော်ကျွန်တော်လည်းအဲ့တိုင်းပါဗျာညီလေးညံလင်းအောင်ရေမပေါ်တော့မပေါ်ဘူးဗျာဒါမှလည်းချစ်ဦးတင်ပါလိမ့်ဗျာနော်စာပေချင်း43ပါဗျာနော်ရုပ်တွေစာပေဟုတ်တယ်လမ်းသွားတယ်နော်ကိုကြိတ်ကကြဆာဗီချင်း3 4ပါဘယ်ရောက်တယ်ဘယ်နဲ့ပဲဆက်သွားပြီပဲနော်ဆာဗီချင်း4 3ပါပဲဗျာတိုင်းမောက်ခဏခဏအထမမီတော့ခေါ်ထားတယ်ဗျရမန်အနေနဲ့တည့်တော့ဘက်က၄မက်တွင်းမင်းတို့ဘက်က၃မက်ပါဗျာနော်တမက်အကွာတည့်တော့ဥဆောင်ထားပါလိမ့်ဗျာနော်ဟောပါလေဟင်းမန်ကုမာရေတကယ်ကောင်းပါလိမ့်ဗျာဒီနေ့တော့နော်အဖိုင်နိုင်ပွဲစဉ်တော့တပွဲစားပြီးသွားပြီဗျာနော်အခုဆက်လက်ပြီးတော့ဒါကျွန်တော်တို့ပါစားအခန့်ပွဲစဉ်ကိုဆက်လက်ပြီးတော့ရှင်ပြိုင်နေခြင်းပဲဖြစ်ပါတယ်စားပါပြီဗျာနော်43ပါထက်ရှိလိုက်ပြီတဲ့ကျေးဇူးတင်ပါတယ်ဗျာညီကိုနော်ကျွန်တော်ရဲ့ဖုန်းအဲ့ဒါကြောင့်လည်းပဲလားတော့မသိဘူးညီကိုရေခုနဟိုညီလေးတယောက်แชร์တာလေပထမပိုင်းမှာလုံးဝမပေါ်ဘူးဗျာနောက်မှပဲပေါ်တယ်ဗျာနော်မျိုးကြီးရေမင်္ဂလာပါခင်ဗျာကိုရေခြေရအလေတွေခြေဘလောက်လဲကျွန်တော်မသိပါဘူးဗျာနော်ဟုတ်ကဲ့ပါဒီကဟူးရေသမင်းဆိုင်နဲ့လိုက်လွင်ပေးပါမယ်ဗျာနော်ကဲအရုပ်တယ်ဝနာကန်ချင်းပိုက်တူသွားနေဒါမျိုးကြောင့် 4 off ဖြစ်သွားပြီဗျာ 4 off ဦးဆုံးဝင်သားအကြီးကောင်ကြီးပေါ်သွားပါပြီဗျာနော်ပေါ်သွားပါပြီအဲ့လိုမျိုးဖြစ်နေတယ်ဗျာနော်ကျွန်တော်ဖုန်းအဲ့ဒါကြောင့်ဖြစ်မှာပါညီကိုတို့ရှယ်ပေးတဲ့အတွက်လည်းချစ်အထူးပဲတင်ပါတယ်။ကိုကြိတ်ကမီအမေကများလိုက်တာကောင်းတယ်။ရာကျေးဇူး။ပြစ်လိုက်။ဟိုတူဖိုးအော်ပါပဲ။အော်ပါဗျာနော်။ချားတော့ဝါတာရှင်လေးချစ်ရှုလို့ရအောင်ကျွန်တော်ပေးလေးကိုလိုင်းရှင်လေးနဲ့ခင်ဗျားပေးသွားကြပါမယ်နော်။ဒုံးလေးမြက်ခန့်ညီလေးမပေါ်သေးပါဘူးဗျာနော်။ဖိုးအော်ပါဗျာ။ဟုတ်ပါပြန်နော်ကိုရမလားဂျိတ်အော်ဟိုးပါပါနော်ဟိုးပါပြန်နော်ဟိုးပါပြန်နော်ဟိုးပါဟိုးပါအကျွန်တော်လားကျေးဇူးပဲကူကြီးပေါ့ပါဘယ်ဘယ်ချာကြီးချီလို့ရမယ်ဗျာနော်ဟုတ်ပါဟုတ်ပါဗျာနော်တလုံးကြီးတလုံးသေးနေတဲ့မိန်းကလေးရေမင်္ဂလာပါခင်ဗျာဟုတ်တယ်ဒီမှာခေါင်းစဉ်တလုံးကြီးတလုံးသေးတဲ့
အခုအမျက်ခန့်ရင်ကတုံးလေးဖတ်ပါတဲ့အားပေးပါဗျာနော်ကတုံးလေးတော့ရှင်းစမ်းပြနေပြီဗျစမ်းလားစမ်းပါဦးစမ်းပါဦးဟောဟောပါဗျာနော်ဟောဟောပါဗျာနော်ဝနာပေါ်ကကောင်းနေဗျာနာနာဟိုးပေါ်ပါဗျာနော်အဲဒီမှာရေဘူးလို့အဲရေရေဟုတ်ကူရရဲကူဂျေးဟိုးပေါ်ပါဗျာနော်ကူဂျေးဟိုးပေါ်ပါဗျာနော်ပေါ်ပါဗျာနော်စားပြီးဂျိမ်းပါဗျာနော်ကျွန်တော်စားနေပြီဗျာနော်ကူကူရေးအောင်ရေနမခေါ်ပါရဲ့ဖိုးအောပါဗျာနော်ခမီးဟောပါလေဟိမဲကူမကြီးနော်မှန်ပါလေဗျာဘွေးရတကယ်တနိုင်ကွဲတော့ကြီးရမယ်ဘွေးနေဟုတ်ပါဗျာနော်ဒီ30 minutes ဟုတ်ပါဗျာတပ်ပြင်းဖူးအော်ပါဗျာနော်ချိုင်းနာကြီးချုပ်မပါပါဘူးဗျာနော်အဲကြောင့်မလို့ပါမိထိုင်ရဲ့ဘာနဲ့ဆွဲလဲဆိုတော့ဝက်သားကြုံနေဗျာနော်မိငါချောက်ဖုတ်နေနဲ့ဆွဲနေပါပြီဗျာနော်ဝေးပါဗျာဝေးပါဗျာဝေးပါဗျာရရှိပါဗျာနော်ဟိုကြီးဝေးသွားတဲ့အနေနာမှာသမက်တက်သွားပြီဗျာနော်54ဖြစ်သွားပါပြီ54ပါ54ပါဗျာနော်โอเคပါချစ်တူလေးရေချစ်တူတင်ပါလေဗျာအားမင်းနေမှုတော့နော်โอเคနှလုံးစတိုက်မားသွားနေသားမျိုးပေါ်မှာ64ဖြစ်သွားပါပြီဗျာနော်74ပါ74ပါဗျာเนาะไอ้มะโนนี่ก็ไม่รู้อ่ะปาดามินุเนี่ยตะลงเร็วมาได้ก็โชว์มาใส่ชื่อนี่ล่ะตัวถ้าเป็นมะปาเมนูเนี่ยมะปาตัวละมะปาမင်္ဂလာပါချစ်တဲ့သူတွေမြဝင်းစောရေမင်္ဂလာပါခင်ဗျဇာနီလေးပထမပွဲကိုတည့်တော့အဖိုင်နိုင်ပွဲစဉ်မှာအနိုင်ရရှိထားပါတယ်ဗျနော်အခုပစားအောင်ခံပွဲစဉ်ကိုလည်းနမက်အသာစီရယူထားရတွေ့ရတယ်ဗျအိုးကောင်းပါလေဗျနော်4 7ပါ4 7ပါဗျဆပ်ပချင်း4 7ပါဗျနော်ဘုံဘုံရှိလားမ4 7ပါ4 7ပါဗျနော်စာပြေချင်းပါဗျာနော်ဟိုပါဗျာနော်ဒီနေ့မိသားရေပထမပွဲကိုတည့်တော့နိုင်သားရေဗျာနော်ဖိုင်နယ်ပွဲစဉ်ကိုနိုင်သားပါလိဗျသူဒါတော့ပါစားအောင်ခံပွဲစဉ်လေးပါသူမျိုးလူရေမင်္ဂလာပါမင်္ဂလာပါကိုရတော့ရေကိုရတော့ဒုတိယနေနော်ကတုံးလေးအရင်ကောင်းနေဗျာစစ်ဖိုးပါဗျာနော်ကကြီးအိမ်ပြန်ပြီဗျာနော်ဟုတ်ကဲ့ဟုတ်ပြန်ပါဟုတ်ကဲ့အားလုံးပြီးပါတော့ကြာဟုတ်ကဲ့အားလုံးတော့ကျေးဇူးပါဗျာဒီလေးပွဲမဆက်ဘူးလားဆိုတော့ဟုတ်ကဲ့ပွဲမဆက်ဆက်ပြီးပါနော်ဒီလေးပွဲOh no.
ချင်းလိုက်မလားဟုတ်ပါပြီစစ်ဖိုးနဲ့တိုင်းမောက်ခဏခဏခေါ်ထားတယ်ဗျာနော်ဟုတ်ပါအဲပြန်စပါပြီကျင်းလေးလေးတန်းကဟုတ်ကျေးဇူးပါဘူးဒါပေမဲ့ဖိုးစစ်ပါကျောက်ကရုံမင်းသားယူပေးဖို့အဲ့ကောင်ဆွဲရတာဖိုးစစ်ပါကနော်ဖိုးစစ်ပါဗျာနော်လောလောပဲလေဗျာဆာဗီချိန်ပါဗျာဆာဗီချိန်ပါဗျာပါသွားပြီနော်တမန်ရမယ်ခွင်ရေးရဲ့သမီးွားလေးဗျာချီဦးမိသွားပြီမီဟောမထီးပြန်ဘူးနော်ဟုတ်တယ်ကျူသားမှုအရာထင်းနေများရမယ်တမဲရမယ်ခွင့်ရီကိုလက်လွတ်လိုက်ရတယ်ဗျာနော်ကိုချင်းကချောတယ်ကိုညီမနောက်ပါလေဗျာစစ်ဖိုးပါပဲနော်ဟောပါလေမဲထိုင်ရင်နော်ကတော့လဲစေတော်ညာလေးပဲပြတ်သွားရင်နော်စာပြီးချိန်ပါစစ်ဖိုးပါပဲနော်ဖိုးစစ်ပါဗျာနော်စစ်ဖိုးပါဗျာနော်ရမယ်နည်းအပြောင်းလဲတော့မရှိသေးဘူးပြန်တော့ကိုကြီးခွဲကန်တယ်ဗျဟုတ်ကဲ့မင်းထိုက်ရေတော်လေးမပါဘီအများကြီးပါသွားတယ်ဗျနော်ဘနာဖောင်းသွားပါဘီသာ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 ရေမင်္ဂလာပါခင်ဗျ5 6ဖြစ်သွားပါဗျနော်5 6 5ပါ5 6 5ပါ5 6 5ပါเออสไฟซูပြီးတော့တရတော့ဥဆောင်သားလေးရေမနော်ရမတမတ်အตาစီရယူထားတွေ့ရတယ်ဗျညိုချစ်ตาကောင်းရေမင်္ဂလာပါခင်ဗျာဝင်းလင်းရေမင်္ဂလာပါဗျာဘနာလေးလေးကျုပ်ပုတ်တယ်လို့ပိုက်တူးသွားပြီဗျာနော်
စစ်အော်ဖြစ်သွားပါပြီစစ်အော်ဖြစ်သွားပြီခလာစစ်အော်ပါပဲ။ချူမိတော့ညာလေးပဲဝေးသွားပြီနော်။တဝဲတော့မရှိတော့ပါဘူးမြန်နော်။တန်ထုံးအောင်ရေ။ကိုမင်းတို့မလာပါဘူးဗျ။အေး။ဒီစရရတဲ့စာပေတွေပေါက်သွားလို့ဆမ်မစ်ပြန်ဖြစ်သွားပြီနော်။မင်္ဂလာပါဆိုးမှုချစ်တူရေ။7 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 7
ဂျပစီရေဓမ္မပွဲကိုတည့်တော့အနိုင်ရရှိထားပါပြီเนาะ final ပွဲစဉ်တွေပေါ့เนาะအလေတွေကြီးတော့မသိဘူးပြညီကိုရေကျွန်တော်တကယ်မသိလို့ပါเนาะတည့်တဲ့ပွဲဆိုပြောပြပေးပါမယ်เนาะဝနာဖောင်းသွားပြန်ပြ7 all ပြန်ဖြစ်သွားပါပြီဇာမီရေမင်္ဂလာပါခင်ဗျာ7 all ပါSeven over. Sabi chahi ma bhi no. Chai chima bhi no. Seven over kena. Kau le de sabi bhi ya. Kuchhe kau no aaj de bhi ya. Di lo hiya no. မပါလိုက်ပြီဟိုနညီငွေဝင်သွားပြီဗျာနော်စပစ်ချိန်ပါပြီဗျာချူဝဖိထိုးတွေတွေ့ရတယ်ဗျာနော်ကောင်းလိုက်တယ်ဗျာကိုကျိတ်တကယ်ကောင်းသွားကြည့်လို့ဗျာမတူ7 over ပဲ7 over ကနဘကင်ကိုအောက်ကိုစိုက်နေအောင်ကစားသွားတယ်ဗျာနော်7 over 7 over ပဲဗျ7 over ပဲကမ။ရွေးပေးပါ။ဒီနေ့လိုက်ကြည့်တာနားလေးပွင့်တက်တယ်။ဘာမှမပေါ်ဘူးလို့ဒီမှာ။အဲ့ညူကြီးကဘယ်ရောက်နေလဲမလာမနဲ့။ကိုကြီးတက်ချင်းရောက်။ဘာမပြောနဲ့။မပေါ်ဘူးလို့ဘောစီကဘာအောက်နေလဲ။ဟုတ်မပေါ်ဘူးလို့ဘယ်စီးနေလို့ရောက်နေတာမှာ။ဟယ်လိုဘောစီမပေါ်ဘူးလို့။ဟယ်လို Hello. Oh my, time out for a while. Atena, mujahu tu dan. Seven all by then, no? Kami, macam ni ni tu dan, no? Seven all by, yeah. Seven all by, yeah, no? Seven all by. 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 Seven all by, yeah, no? Seven all by. Seven all by. Seven all by.
ဦးကြောင်းတိုင်းနော်အဲ့ဒါတိုင်းနေတယ်ဝနရန်နဲ့စိတ်ရပြ7 all by ပြနော်ပဒုံလေးပါသွားပြီနော်ချူအဲ့ချိန်သွားပါပြီဒီချိန်မှာတော့ကိုကြီးတို့ဘက်ကအမိုက်ဥဆောင်ပြီးတော့ချိန်သွားနေပြန်နော်ဟုတ်ကဲ့ပါဝင်းလင်းရေမြန်မာထိုင်းမွေးနေတော့ပေါ်မှာရှိနေတော့ကျွန်တော်ကြည့်လို့ရပါရင်ပြန်နော်ဆဲပြပါဗျာနော်ဘယ်လိုလဲတော့ကြီးခွဲမရှိပါဘူးဗျာနော်ချက်ပေါက်တယ် 97 ဖြစ်သွားပါပြီကျန်တော့သူရေနပွဲကစားမှာပြန်တော့တပွဲတော့နိုင်သွားပဲတက်တော့အနိုင်ရရှိသားပါတယ်အခုပါစားအောက်ခံပွဲစဉ်ကိုတော့ဒါကျွန်တော်တွင်းမဲ့တော့ကလပ်ကဥဆောင်ထားတယ်ဗျအမက်ကနော်7 9ပါဗျာနော်အေးအေး7 9ပါဗျာနော်ဘောမှာကနော်9 7ပါဗျာနိုင်ဆယ်ပါဆုံးလာကြပြီဘောပါဦးဇနီအောင်ရေရန်ကုန်အင်းစရည်နဲ့လွင့်လာပါနော်ကောင်းနေဗျာဒီလိုတော့ဝနပေါင်တချမ်းလုံးကိုနိုင်ပါဗျာပုတ်ထုတ်ထားပြီနော်ချောင်းမာထားတယ်ဒီဘီဝိုးနိုင်ဆဲမှာတော့မိတော့မလို့မမိတော့ဘူးလို့ねတကယ်တော့မမဆောင်းလို့ပဲဖြစ်သွားပါရဲ့နော်နိုင်ဆဲပြီးမှာဗျာနော်ဘနာအော်မိုက်ဂါနော်ဆဲပြီးနိုင်ပါနိုင်ပါနိုင်ပါဆဲမနိုင်ပါဗျာနော်ဒီလိုမရှုံးလိုက်ဟဲ့ဒါကြီးတော့ကတော့လည်းရိုးရိုးစားပေးနေပဲထိုးနေတယ်ပဲနော်9 7ပါဗျာနော်9 7ပါဆရာရှင်လေးကြည့်စုလို့ရအောင် line ရှယ်လေးနဲ့ဦညီပေးသွားကြပါဗျာနော်နင်းလေးရေဂျာမဘွေကို5 night ပွဲစဉ်ကိုတည်တော့အနိုင်ရရှိထားပါတယ်ဟဲ့ရိုးရိုးစနေမဲ့ချီစားပေးတဲ့တော့ချက်ပေါက်တယ်ဗျာနော်စားပေးကတော့မတရားတလုံးလေးရပိုင်းမှာတို့ရလုံးလုံးနေတာကိုညီပေးရတယ်ဗျာနော်ဒါ7ပါလက်7ဖြစ်သွားပါပြီဗျရမယ့်အနေနဲ့ကွာမှုရနဲ့ဂျီမာလို့လာပါပြီဗျနော်ဟုတ်မဲ့မိုးနဲ့เนาะဒီမဲ့တော့ကလကဦးဆောင်နေတော့လဲမြင်တွေ့ရတယ်ဗျအိုးဝနာ7 7တန်းပါ7 7တန်းပါဘုရားဝေးဗျအဲ့ဒါလေးပဲပူဆော့ရတယ်။ဟုတ်ကဲ့ပူဆော့တယ်ဆောင်းပူတယ်။အဲ့ဒါလေးပဲပူဆော့ရတယ်။7 7 9နော်။ဒါကြီးလည်းတွေ့နေတော့အားလေးလို့ဒါပူဆော့မယ်လား။ဆောင်းပူတယ်။အဲ့ဒါကိုခိုက်တော့ပဲ။ဟုတ်ကဲ့။ဟုတ်ကဲ့။အဲ့ပေးလေးပဲဆော့တာ။မနေ့က7မှာ11 7မှာ9မှာလည်းဒွေးမင်းတော့ဦးဆောင်ထားတယ်ဗျာနော်။ချူစာပေးထိုးပါပြီဟိုးချူ7 11ပါဗျာနော်ဟုတ်ကဲ့ပါကိုကျွန်တော်လုပ်လို့ရမှာနော်ဒါပေမဲ့ဘွဲနဲ့အောင်ဆိုင်တယ်ဆိုပြီးတာလမ်းကပြန်ကြကြတယ်ဆိုတော့ဒီကောင်းပါချက်ပေါက်ကောင်းလို့ကိုကျဲရတဲ့အမားရုံမရှိတာဗျာနော်မြင်တွေ့ရတယ်ဗျာနော် 11 ဆိုင်ပါအစကလေးမပြောပါဘူးဗျာကျွန်တော်ကနော်ဟဲ့ချီဦးစားပေးတော့ချက်ပေါက်တယ်ဗျာ12 7ဖြစ်သွားပါပြီရမန်းအနေနဲ့လေးမကွာမှုရှိသွားပြီဗျာနော်12 7မှာဟိုးဒါဆိုရင်နောက်တစ်လုံးချက်ပေါက်တယ်ဗျာ
ိုက်ချက်ပြီးတော့ပေါက်သွားတယ်ဗျာနော်ဟုတ်ဆန်းပြီးတော့ပွဲမှာတော့အလုံးမလို့ပဲဒုတိယပွဲမှာတော့အလုံးသာပြည့်ရတယ်ခါသူမမင်ကားမင်သူမမင်ကားဝနာဝေးပါဝေးပါလေပိုင်ဆိုတဲ့မက်ကရိုဒိုမီနိုကပိုင်7ရောင်းလေးပိုင်7ရပြီနော်ကဲဒီရမဲလေးစာထက်ပေါ့ဝင်စင်တာပြီးသွားပြီနော်အဲ့မှာလုံးဘာလို့စေတော့ကြာရှုံးသွားတာပါဗျာနော်7 point ပါဗျာနော်7 point ပါဗျာနော်ဒီဒုတိယပွဲစဉ်လေးမှာတော့ဒါချီဦးစားပြည့်တော်တော်လေးကိုအလတ်လုပ်နေဗျာနော်7 point ပါဗျာနော်7 point ပါဗျာနော်ဒီကူဒီကကဝက်တာနေပါဘာလဲနောက်ပိုင်း7ပါဗျာ point 7ပါဗျာ7 ma ra ra ma ni le ba ta ma boy ko do nai twa le bian no ko min thai ye du ya pwae sin ma shong twa le shong do ma shong thei bo no shong mo mya nei lo pyo da ba ya ma ne ne kwa mu ya yan ji ma nei bian no ကျွန်တော်ကညီဝေးသွားတဲ့အနေအထားမျိုးမှာ11ပွဲစဉ်တွေပဲပြီးဆုံးသွားပြီဗျာနော်ဒါရမန်နေနဲ့ကွာမှုရက်များနေဗျာကျေးဇူးတင်ပါတယ်ညီကိုတို့ရေကဲနောက်ထပ်ဘယ်ပွဲစဉ်ရှိအောင်လဲဆိုတော့ကျွန်တော်ချက်မှန်ပြီးတော့ဆောင်မြချီရှူအားပေးပေးပါဦးလို့ပြောကြရင်လည်းကျွန်တော်လိုက်လေးကိုခေတ္တကဏ္ဍရန်နာပြစီမယ်နော်နောက်ထပ်ဆက်ပွဲကောင်းလေးရှိမယ်ဆိုရင်တော့ဒါကျွန်တော်ထပ်မှန်ပြီးတော့အဲ့လိုတင်ဆက်ပေးပါမယ်ဗျာနော်ချီချွာပြီးတော့ညီကိုနိုင်မောင်ညီကိုရောက်စီတိုင်းကိုလည်းကျေးဇူးအထူးပဲတင်ရှိကြောင်းပေါ်ပြလိုပါလေဗျာနော်ကျေးဇူးတင်အထူးပဲတင်ပါတယ်ကျွန်တော်လိုက်လေးကိုညီညာမှာခဏခဏညနာပြစီဗျာ